อ่าบายเมียวเล่นเนี่ยแหละจนเราญาติพี่มาซะတော့ฮาตากาပဲဗောဗျာကျွန်တော်တို့လာဟိုကာရိုက်တာဝင်အောင်လို့ဗောနော်အဓိကဒီမှာအရှင်ကားတွေတိတ်မရိုက်ဘူးလေအရှင်ကားတွေတိတ်မရိုက်ဘူးဆိုတော့ကာကြတော့ဒီဗလာကဗလာတော့လိုအပ်တဲ့ကားကြရင်ပြန်ဆော့มาဗောအခုကတော့ဒီဒရာမာတွေအဲဒီကောမစ်လေးရိုက်တော့ဟိုအဆင်ပြေအောင်လို့ဗောအဲ့လိုလေးနေဖြစ်တာဟုတ်ကျွန်တော်တိုင်တော်နဲ့ရှင်လို့ရှင်တော့ကျွန်တော်9နှစ်လောက်တော့ကျွန်တော်ငယ်သွားတယ်အော်ဒီရုပ်စင်းအင်္ဂါရက်ကိုကြည့်ရဆိုဒီကောင်းနေနဲ့ပူကြီးနေပြီမင်းရုပ်စင်းဝင်ကြည့်ကြည့်လာမင်းအင်္ဂါရက်ကိုကြည့်လို့မရအောင်အဲ့ဒါငါตาပြီးသားဘယ်ထီလို့ပါဘာမှလည်းမင်းငါဒန်းတူပြတော့မှာပါဘာလာပါဘာမှလျှောက်ရိုက်တယ်ဒီဘာရိုက်ဒီion plusIon Plus อ่ะพี่ตะชูอีจอญาลีแจกเนี่ย Ion Plus ตะชูแดบ่อ๋อเมเมเมดีดูมะล่ะตะชูแดตะชูแดพี่ล่ะ Ion Plus กုံซ้องตัวได้ชุยถั่วได้ขาจะสิกုံซ้องตัวได้ตะชูฤดูเป็นเนผีดีเนี่ยตะชูอีบ่เนาะเรา Ion Plus ตะชูอีอ๋อบ่ดิจิตอลวิดีโอนี้เราอยากกูได้ขึ้นไปนะไอเดียสรเนี่ยบ้างไม่ซินซ่าล่ะบ่าครับ तू อ่ะ तू ซินซ่าล่ะเอ้ तू อะไรเหมือนကောင်းမလေးထည့်ကျင်တာလေသူပဲထည့်ကျင်တာဟာကျွန်တော်ကဘာလို့တားရမှာလဲကောင်းလာကျွန်တော်တကယ်ချင်းတော့ကောင်းလာလုံးတားတရားချောင်းမရှိဘူးမကောင်းလာလုံးမှသာတားတာမကောင်းဆိုမတားတယ်မကြိုက်ရင်တားတယ်အာလို့မပေါ့ဘူးစိတ်ချမ်းသာတယ်လို့ပေါ့ချစ်လို့ချစ်လို့အမှန်တကယ်တော့ကျွန်တော်တို့ကဟိုပါဘလို့ပြောပါမယ်ကျွန်တော်တို့အလုပ်တွေမလုပ်ရတော့လို့ဟိုပါဗလာကြီးကြီးလာတဲ့အပေါ်မှာကျွန်တော်တို့နည်းနည်းဆူလဲသူများလာလို့လေဆူလဲသူများလာတော့နည်းဘတ်ဂျက်ပါထိခိုက်လာတော့အဲ့တော့အခုကတော့ဝိတ်တော်တော်ကြောက်ပါဘူးကြောက်ပါပြီကြောက်ပါပြီကြောက်ပါကြီးတဲ့နေရာကြီးကျွန်တော်တို့ပြောလိုက်ကြီးတဲ့ကျွန်တော်တို့အခုကအသက်ရတခုရလာတဲ့အပေါ်မှာဟိုခဏကိုစစ်ပလိုက်တာပေါ့နော်တော်တော်လေးခိုင်းနှားပြီးပြီဆိုတော့ခဏလေးပင်ပန်းပန်းနေမလုပ်ပဲနဲ့ရိုင်းလေးနေကြည့်နေရအရင်ကောင်းတယ်ဗျာနော်အရင်တော့ဂျင်ဆုံးတော့တိုက်တုံးကင်းပြီးတော့မှားသွားလားမဆော့ပဲနေလို့လည်းအရင်ကတတ်တာနေတယ်ဒီလားဒါပေမဲ့ကျမ်းမာရေကောင်းအောင်တော့ကျွန်တော်တို့ကာဒီယိုတွေကတော့အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့ခုနကပြောလို့ heavy weight ပဲမမာတော့တာဘာလို့ဆိုတော့ FOE ပြိုင်ပွဲပြီးတဲ့ကဟိုစိတ်နာပါစိတ်နည်းနည်းနာပါလဲပါနော်စိတ်နာပြီးပြန်မှန်းပြီးတော့ရှင်ကိုခဏလောက်မေ့ထားတဲ့ဟာမျိုးဖြစ်သွားပါဘောနော်တော်တော်လေးလည်းလူတွေလည်း injury တွေတော်တော်ရလာတော့အဲ့ဒီပုံမှာတိတ်မမမခြင်းသေးဘူးအဘလိုက်ပဲလေခုလဲခုလဲဘလိုက်စစ်ပိန်ကျွဲစစ်ပိန်ကျွဲလောက်တော့ကျန်သေးတယ်နော်စစ်ပိန်ကျွဲလောက်တော့ကျန်သေးတယ်အဲ့လိုဘယ်လိုပြောရမလဲကျွန်တော်တို့ဟိုဟာ fashion နဲ့ပတ်သက်ပြီးတော့ပုံဝဲလို့စားလို့ကောင်းသွားတာပေါ့ကျွန်တော်ဗလာကြီးထွက်တဲ့အချိန်တော့ဆိုလို့ရှိရင်အကူနဲ့တင့်တော်တဲ့ဝက်စားတွေကတကူတကောက်တော်တော်ရွာယူပြီးတော့ဝယ်ယူရတယ်အကြီးတဲ့ခါကျတော့လေအခုကျတော့ကျွန်တော်လူငယ်ပုံစံလေးတွေပုံဝဲလို့ရတယ်အသက်အရွယ်ကြီးလာတဲ့ခါကျတော့ကျွန်တော်တို့ကငယ်အောင်ပြန်ပြီးလှုပ်ကြံရတာပေါ့နော်ဟုတ်တယ်မင်းအခုဖြေတဲ့ပုံမှာ comment ငါလည်းရေးမှာဗာရေးမယ်သီးလားမင်းတို့ပဲအမျိုးမျိုးတက်လဲတက်တိုင်းတယ်လာတော့မှအဲ့ comment တွေငါမြင်အောင်နေတယ်နော်ဟုတ်တယ်ဒါမဲ့ပြန်ဆော့မှာပါလို့เนาะကျွန်တော်တို့ရဲ့ fitness ဘိုင်းကိုသဘောကျတဲ့ပရိသတ်တွေအတွက်ကလည်းကျွန်တော်တို့တိချာပြန်ဆော့မှာပါအခုလောလောဆယ်ကတော့ကျွန်တော်တို့ဒီ beauty ပတ်လည်ရောင်းနေတယ်ကာရိုက်လေးရှိလို့လေကာရိုက်လေးရှိတဲ့ခါကျတော့ဒီဂျင်းဆော့တော့ခဏလောက်လေးဟိုချတာတော့နှစ်ပတ်ရေးပတ်ကိုပူပြီးတော့ reset ပြန်ဆိုင်ပြန်တာဘာမှဖြစ်ဘူးပရိသတ်တွေကျွန်တော်တို့နဲ့ peace အားလုံးချစ်တယ်အားလုံးကလည်းကျွန်တော်တို့ချစ်တယ်အလဲဒါပဲပဲဆိုလို့ peace ပဲချစ်ပါရအားလုံးဟုတ်မငယ်ပါဘူးตัวดูเทนเนี่ยก็กลัวเทนอ่ะวะเนาะだめเลยเออเนเน่တော့ဟောဖြစ်သွားပါတယ်ဟာတာဖြည့်လဲဟမ်လားမဖြည့်ပါဘူးဒီဘာရဲ့ fashion တော့ ठी ကိုင်လို့မရဘူးဒီနေ့လည်းတော့ ਆ ရစ်တာဆက်လာတယ်ဒါကျွန်တော်တို့က style ပေါ့ style တော့ ठी ကိုင်လို့မရอืมကျွန်တော်တိုင်တော်နဲ့ရှင်လို့ရှင်တော့ကျွန်တော်9နှစ်လောက်တော့ကျွန်တော်ငယ်သွားတယ်ဩဒီရုပ်စင်းအင်္ဂါရက်ကိုကြည့်ရဆိုဒီကောင်းနေနဲ့ပူကြီးနေပြီမင်းရုပ်စင်းဝင်ကြည့်လာမင်းအင်္ဂါရက်ကိုကြည့်လို့မရအဲ့ဒါငါตาပြီးသားဘယ်ထီလို့ပါဘာမှလည်းမင်းငါဒန်းတို့ပြတော့မှာပါနော်အာချွေးအောင်ပြန်လာပြီသွားတယ်သွားတယ်အဲ့ဒါတော့ question လာတယ်နော်တကွက် channel တွေဖြစ်နေအာတကွက် channel တကွက် channel နော်ပြောင်းလဲပါ तू လည်းမှပြင်တော့ပြင်နေဘာလဲပြင်နေဘယ်စိကန်းနေသွားအာစိကန်းတော့အဆုံသွားပါတယ်ဟိုကကျွန်တော်တို့ဟိုလုတ်ပြနေတဲ့ဆေးကန်းနေတော့ရှိပါတယ်ကျွန်တော်ဒါပေမဲ့ခုနောက်ပိုင်းကတော့ဒီဒေါက်တာကိုနော်ဒေါက်တာကိုစီမှာကျွန်တော်နဲ့လည်းအရင်ရင်းနှီးနေတဲ့ခါကျတော့အများကြီးလုတ်တာမျိုးတော့မဟုတ်ပါဘူး treatment လေးလုတ်တယ်အဓိကကျွန်တော်တို့ကအဲ့လိုမျိုးမလုတ်ရတာဝါဒနာမပေါ့ဟုတ်ရင်တော့ပါအဲ့ဆရာကြီးကအရင်လာဆိုရင်လည်းကျွန်တော်လည်းကြိုက်သွားတာအခုဆိုလို့ရှိရင်အဲဘာညာအနားယူတဲ့ရက်လေးမှာလား treatment လေးပါလေယူဆိုတော့
လုံလုံနဲ့ပို့ပြီးတော့အဆင်ပြေလာတာသဘောကျလာ။ဟုတ်တယ်။ဒါပေမဲ့ကျွန်တော်တို့ကအခုရိုက်ရတဲ့ရိုက်ကူးရတွေကနေပူထဲတွေမှာရိုက်ရတဲ့ခါကျတော့အဓိကတော့ကိုယ့်ရဲ့အသားရည်တွေထိခိုက်လာတယ်။ပြီးတော့အသက်ရွယ်တစ်ခုရောက်လာတဲ့ပုံမှာအိုမင်းညော်လာတာပေါ့နော်။အဲ့ဒါလေးတွေကိုကျွန်တော်တို့ကဒီအမှုပညာလောက်လောက်တဲ့ခါကျရုပ်နဲ့ပြဆားတာဖြစ်တဲ့ကြောင့်ဒါလေးကိုပြန်ပြီးတော့ခဲပြန်လုပ်ရတာပေါ့နော်။တိုင်တော်ဆိုရှေ့ကိုအဲ့လိုဆေးကန်းနေတော့တဲ့ခါကျသူ့ရဲ့မျက်နှာတွေဆိုရှေ့ပို့ပြီးတော့အရင်တည်းကကောင်းလာတယ်။အသားရည်တွေပါဆိုဖွေးလာတယောင်ယောင်။တယောင်ယောင်อ๋อตะหยองๆล่ะเนี่ยปูมละล่ะไอ้เล่ติ๊ดไอ้อ่ะนอกไว้ลงมาเราไม่พูดไม่โดนตะกี้อ๋อโหดเราก็ไม่หลบรู้สุดเลยไม่หลบหลบได้สุดเลยตูเนี่ยแหละเรากากาวมาตามาปูปูปูไปแล้วโดจินน่ะปูปูไปโดจินไม่อ่ะเลสุ17ช้าหมดแล้วเลกอก17กวนเวก็แล้วมาเลสุไซหมดแล้วป่ะเลสุไซหมดแล้วเลกอกไซไปแล้วป่ะပေါက်ပြဲရှောင်းနောက်နေပါကျွန်တော်က all natural all natural ဒါမဲ့နောက်ပိုင်းကျ natural ဖြစ်နေမှာတအားလုတ်ချင်နေတာဒုနဲ့အသေးစားလောက်ဖြစ်သွားမှာတကယ်ကြီးကအများပြည်သူကြီးကြီးမသိတော့ရမသိတော့ရစကားလုံးနဲ့ရွေးချယ်ယူမတုံတုံနဲ့ဒုနဲ့ဒီဘာဖြစ်လို့ရိုင်းမမြင်တာအော်အဲ okay okay NASA အာတော်ပြီငါတို့ကြောက်ဖက်ပို့နေတာတော်ပြီ hey hey တဘောကြားရသူလို့တဘောမကြားရသူမလုံနဲ့နတ်သွားပြီနော်ပြိတ္တကြီးတာမီဂျီရုံနဲ့သွားပြီတာမီဂျီရုံပြိတ္တကြီးဒီလိုစိတ်ဆိုးမှဘာမှမပြောဘူးချစ်အောင်မပြောမှာအင်းအင်းလောက်ပြန်ပြန်โอเคနာဆာလိုရတယ်လို့ထင်လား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 ဟိုမေးအခုပြန်ပြီးတာလေထင်လားအဲမသိဘူးโอเคနာဆာမေးတဲ့သူကိုပြောနေပါပြီအလဲဟိုထင်လားလို့ဟိုပြန်မေးနေတာလေထင်လားမဟုတ်ကျွန်တော်ကမဖြေသေးဘူးကျွန်တော်ဖြေတက်တက်တိုင်းလာနောက်ထပ် interview ကြာကြာဖြေမှာโอเคအဲကျွန်တော်ကတော့ရှိသေးတယ်သူလည်းထက်ချအောင်ပါရှိတယ်ဘာဖြစ်တော့နောက်ရိုက်မဲ့ကားရဲ့အတွက်ကို character ပို့ပြီးတော့မိပါအောင်ဟုတ်တယ်အဓိကဟိုဟာခဏနားရတာပေါ့နော်ဆော့တဲ့ချိန်ကျရင်တဲ့တန်ဆော့ပါတယ်အခုကတော့နည်းနည်း wait ချရတဲ့အပိုင်းဖြစ်သွားလို့ဒီလိုမျိုးလေးဖြစ်နေတာပေါ့နော်အဲ့တော့ဟိုဒါမှခုနပြောလို့ကျွန်တော်၄ချိန်ငိုင်းလုံးဝပြတ်သွားတာတော့မဟုတ်ဘူးလေးချင်ကတော့လုတ်ပြတယ်ဒါခုနကပြောလို့ weight gain မဆော့ပြတာပေါ့နော်ခြားလေးချင်ကပြသွားတာပေါ့ခြားလေးချင်ကပြောတာ exercise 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 ဖြစ်သွားတာပေါ့အဲ့ကောင်လေးချွတ်ထွက်တယ်နော်အဲ့လေးချင်ကလေးရိုင်းရိုင်းနေပြီရိုင်းနေပြီထူအောင် BJ အောင်ဖြစ်တယ်ဒီကောင်မရတော့ရိုင်းမှာအခိုးတွေမှာထွက်နေပြီအဝတ်ပေါ်နေပြီတော့တောက်လောင်နေပြီပေါ့တောက်လောင်နေတော်တော်ဆိုးတယ်ခုနောက်ပိုင်းအာဘိုင်းမြုံလဲ့နေရလေကျွန်တော်မြန်မာပြည်မှာဆိုတော့ဟာတကားပဲပေါ့ဗျာကျွန်တော်တို့လားဟိုကာရိုက်တာဝင်အောင်လို့ပေါ့နော်အဓိကဒီမှာအရှင်ကားတွေတိတ်မရိုက်ဘူးလေအရှင်ကားတွေတိတ်မရိုက်ဘူးဆိုတော့ကာကြတော့ဒီဗလာကဗလာအတွက်လိုအပ်တဲ့ကားကြရင်ပြန်ဆော့မှာပေါ့အခုကတော့ဒီဒရာမာတွေအဲဒီကောမစ်လေးရိုက်တော့ဟိုအဆင်ပြေအောင်လို့ပေါ့အဲ့လိုမျိုးလေးနေပြတာဟုတ်မဟုတ်အဲ့ဒါကျတော့လေကျွန်တော်တို့ကလေအစာပိုင်းစပြီးတော့ဒီအမှုပြည်လောကတွေဝင်လာတာကျွန်တော်မော်ဒယ်ကနေစဝင်လာတဲ့အခါကျတော့မော်ဒယ်ဆိုတဲ့အင်္ဂလိပ်ရဲ့မှာကျတော့ဂျင်ဆော့လို့မရဘူးလေကျွန်တော်တို့ဒီခန္ဓာကိုယ်နဲ့မျက်နှာနဲ့ကျွန်တော်တို့ကဒီကတ်ဝါရှောက်တဲ့ခါကြလို့ရှိရင်ဝတ်စုံပေါင်းမျိုးစုံပေါင်းမှာကျွန်တော်တို့ကလှအောင်လို့ဆိုကျွန်တော်တို့ခန္ဓာကိုယ်တွေအစင်းသိပြင်ထားတာပေါ့ဒီမင်းသားဖြစ်တဲ့အချိန်မှာခုနကဒီ character ပေါ့ character တွေမျိုးစုံကိုလှုပ်ဆောင်ရတဲ့အခါမှာတစ်ခါတည်းကျရင်ဒီဥစ္စာက character မမိတာမျိုးတွေလူတွေမမြင်တာမျိုးတွေရှိတတ်တယ်လေအဲကြောင့်ကျွန်တော်တို့ကလည်းခုနောက်ပိုင်းဒီအမှုပညာနဲ့ပတ်သက်ပြီးတော့တိုင်တော်ပဲဖြစ်ဖြစ်ထူအောင်ပဲဖြစ်ဖြစ်ဒီကောင်တွေလည်းဒီအမှုပညာဆွမ်းရည်မှာအလုပ်ပြနိုင်တယ်အခုရှိနေပြီသားလူတွေကျွန်တော်တို့ရှင်းပြနေတာတော့မဟုတ်ဘူးဒါပေမဲ့ဒီကိုလုတ်ပြခြင်းတဲ့အမှုပညာစွမ်းရည်မျိုးတွေကိုလုတ်ပြနိုင်တယ်ချပြနိုင်တယ်ဆိုတဲ့ဟာမျိုးတွေကျွန်တော်တို့ကပိတ်သက်တွေကိုလုတ်ပေးခြင်းတာပေါ့နော်ချပြခြင်းတာပေါ့အဲ့ဒါကြောင့်မှန်ပါတယ်သူပြောသလိုပါပဲမောပါမရေးတော့မောပါမောထမင်းမာလားမလားဆိုဘက်ကတော်တော်စနေပြီမေးပါအောင်ဆက်ပြီးတော့စိတ်တန်းကတော့ကြားတယ်ဆိုတာတော့မရှိသေးပါဘူးဒါကတော့အလုတ်ကတော့ဘယ်တော့မှတင်ယူလို့လည်းမဆုံးနိုင်ဘူးအာလိုက်ဟိုလေးလာလို့လည်းမဆုံးနိုင်ဘူးဘယ်တော့မှလည်းဒါစုံငန်းတိုင်သွားမယ့်အရာမဟုတ်ဆိုတော့ခါကြတော့အခုအချိန်မှာတော့ကိုရတဲ့အခွင့်အရေးပေါ်မှာတော့အကောင်းဆုံးကြိုးစားတယ်ဒါပါပဲအဲ့ဒီအခွင့်အရေးကိုတကူတကအသေးတိုင်လိုက်ရှာနေလားဆိုတော့အသေးတိုင်တော့လိုက်မရှာတော့ဘူးကိုရလာတဲ့နေရာတစ်ခုပေါ်မှာရလာတဲ့ပေးလာတဲ့အခွင့်အရေးကိုအကောင်းဆုံးတာဝန်ကျေအောင်လုပ်မယ်ဆိုရဲစိတ်ပဲလောလောဆယ်တော့ရှိတာပေါ့နော်ဘာလို့ဆိုတော့အတင်းကြီးလုပ်ယူတော့လည်းဘယ်ရမှလည်းမကောင်းဘူးလေဆိုတော့ကျွန်တော်တို့တွားနေတဲ့ train နဲ့ရေစီးကြောင်းတွေမှာအကောင်းဆုံး flexible ဖြစ်အောင်လို့นี่ไทม์โหมดตัวโหลอัดตาบ่เนาะอดิกาปองเปลี่ยนมาถั่วตัวออกมั้ยทิ้งจ้องพี่รอไปนี่เนี่ยตะละบาเลยอ๋อไม่ป่าวคุณน่ะบอกว่าสิ่งเป่งจ้วยหลอกไปสิอ่ะตาอีเป่งว่าล่ะမျိုးတော့เลยบ่ฮู้ဟုတ်တယ်นกัวเนี่ยရှင်เนี่ยคือรู้ရှင်เนาะเป่งတော့เป่งว่าเลยไอ้ลุမျိုးบ่แต่เราတို့เนี่ยหาตลอดอเปลี่ยนมายောက်ได้ครั้งแล้วရှင်ดิชุดหลูเนี่ย expectation อ่ะตลอดเราတို့จี้เว้ยหลูถิ่นได้หลูเนี่ยสิอืมๆฮ่าๆอเปลี่ยนมาตื้อได้ครั้งแล้ว
မကြည့်ဘူးနော်တိတိလေးတီဗီထဲမှာပဲကြည့်ရဆိုတဲ့ဟာမျိုးဩဟုတ်တယ်ကင်မရာထဲမှာကြာတော့လေမနကယ်ကရှိရင်းဆိုတော့မျက်နာကျွန်တော်တို့ဒီလောက် weight ချလာတယ်ဆိုလို့ရှိရင်ကင်မရာထဲမှာကြီးနေသေးတယ်အဓိကအရင်ပြင်မှာကြီးရလို့ခံစားရလူတယောက်ဆိုလို့ရှိရင်ကင်မရာထဲမှာပိုပြီးကြီးသွားမှာအဲ့လိုဆိုတော့ကင်မရာကြီးကတော့နည်းနည်း lens နဲ့ဆိုတော့လေပို့ပြီးတော့လူကထွားတယ်လို့တော့ပို့ဖြစ်တာပေါ့နော်အမှန်တကယ်တော့ပုံမှန်ပါပဲအဓိကလေဟုတ်ပါပါစည်းကမ်းတွေသွားထားတာကိုနော်စည်းကမ်းတော့လေးရက်လောက်သွားလား၄ရက်ပေါ့၄ရက်၄ရက်လောက်သွားတယ်တပတ်တစ်ချိန်ပေါ့တပတ်တစ်ချိန်သွားတယ်တပတ်တစ်ချိန်သွား free ရလို့အတူတူပဲဒေါက်တာကိုမှာပါဒါပေမဲ့ကျွန်တော်ကအရင်တော့ဆိုရှင်တော့စည်းကမ်းပေါင်းပြန်ဆက်သွားဘူးလေပေါ့နော်အခုတော့သွားဖြစ်တဲ့စည်းကမ်းတော့ဒေါက်တာကိုပဲကျွန်တော်တို့သွားဖြစ်တယ်ခုနကအသားကြီးဘိုင်းဆိုင်ရာတွေရောဒီမျက်နာတွေပေါ့နော်အဆဆရရဆရာဆူပါဘယ်လိုဖြစ်တာလဲပေါ့ဟုတ်လားမမြင်မြင်မမြင်မမြင်မကြတော့ပါဘူးအဲ့ကပြတော့မှာဟောက်ကျမ်းပါကျွန်တော်ဒီနေ့တည်းမှာနည်းနည်းဟာတကားလေးအများရဲ့ဆိုတော့ဒရမာကလည်းလာဖို့ရှိရမှာ၈လပိုင်းညမှာဟုတ်ဟုတ်အာ၈လပိုင်းဟောနောက်ဆုံး last week လောက်ပေါ့အဲ့လောက်ကစပြီးတော့တင်တော့မှာဖြစ်ပါလိမ့်ဟုတ်အလားမလား तू တကားလာအောင်မှာ तू ကလာမှာလေ9လပိုင်းနော်ဟာအာ no no bro no bro no bro तू ကလာမယ် no bro तू ကလာမယ်စောင့်ရလဲအရင်ကြပြီဒါအခုသူ့ရဲ့ငငယ်တော့ယုံနေပေါ်ယူပြက်မြင်ရမှာပေါ့နော်နော်မိုက်အခေတော့ကြတယ်ဗျာ6နှစ်လောက်ရှိပြီနော်6နှစ်လောက်ရှိ6နှစ်9နှစ်လောက်ဒါပေမဲ့ तू အဲ့ထဲမှာတော့အကောင်းဆုံးကြိုးစားတာလေဟုတ်အိုက်ကားလေးလည်းတင်မှုရှိတယ်ဒါထူအောင်ပြည့်သက်တွေလည်းကျွန်တော် share ဝင်လုပ်ပေးတာတော်တော်ငယ်တယ်ငယ်ရွယ်ညွတ်ညွတ်မှုတွေအေးအဲ့လိုမျိုးလေးဟုတ်တယ်ဒါပေမဲ့အိုက်ကားထဲမှာလည်းကျွန်တော်ပြောမယ်ဆိုရှင်ဒီကားထဲမှာပါဝင်တဲ့တေးဥဆောင်တွေကိုကိုကဝင်းရံပေးတာပါပဲကိုရဲ့ကျွန်တော်လို့အဓိက main character main တေးဥဆောင်တွေနဲ့ကတော့ခုနောက်ပိုင်းထွက်လာမယ့်ကားတွေမှာဖြစ်လာမှာပါ။ဟုတ်ကဲ့ကျွန်တော်တို့အားပေးပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးပဲတင်ပါတယ်။အခုချိန်မှာရာသီတုပ်ကွေးတွေရောကာလဝမ်းရောဂါတွေဖြစ်နေတဲ့ကြောင့်မလို့အစားတောက်နေဆင်ကြပါမိုးရွာသွားရင်ထိဆောင်ကြပါလို့ပြောချင်ပါတယ်။ပရိသတ်တွေအားလုံးလည်းချစ်ပါကြဗျာ။ကျေးဇူးများတင်ပါတယ်။